Hey, a change abby. The guy in my beyond mirror. The car unboxing salad. Alright. Bebua be happy me ram do. Dame Gidaya. Oh, wow, okay. Daro iPhone 13 pink pibai. Mianam do, right? iPhone 13 pink. Okay. Let's set this aside. Right. This is gonna be my boy. Daro HtooMax ke don't make device pibai. Daro ayan say lo shade. Alright. 13 Pro Max pibai. Wow, this is amazing. This is the box. These are the box. Oh, I'm sorry. These are the box sizes. Okay, iPhone 13 Pro Max, iPhone 13. iPhone 13 လေးကိုအရင်စလိုက်ကြအောင် Right, iPhone 13. ဒီနေ့မှာတော့ box အသစ်ပေါ့နော် box ပုံစံအသစ်ဖြစ်သွားတယ်အပေါ် plastic sticker မပါတော့ဘူးအဲ့အတွက် plastic အစားဒီအောက်ကလေးတွေမှာဒီ swipe လုပ်လို့ရတဲ့sticker ပုံစံလေးတွေအသစ်လုပ်ပေးထားတယ်ဒါတော့ဒီနေ့ကထူးဆန်းတာပေါ့နော်ဒါဆိုလို့ရှိရင်ဒီဟာလေးတွေကိုဒါကတော့Apple က accessories တွေဝယ်ဘူးရလို့ဆိုလို့ရှိရင်တော့တည်ပြီးသားဖြစ်မှာပါဒီ swipe လုပ်ပြီးတော့ဖြည့်ရရတော့ပုံမှန်ပါပဲ Okay, wow, this is first impression ပေါ့နော်ဒါ HtooMax site မှာတော့တစ်ခါမှမမြင်ဘူးသေးဘူး Apple Store နေမသွားဖြစ်ဘူးအဲ့တော့ Okay, phone လေးကိုဒီတိုင်းထားလိုက်မယ်ဒီမှာတော့ USB-C cable USB-C cable နဲ့Apple stickers တွေပေါ့နော်ဒါကတော့ SIM ejector tool ပါတယ် Apple sticker တစ်ခုပါတယ်ဒါပေမဲ့ပန်းရောင်လေးတော့မဟုတ်ဘူးရိုးရောင်ဖြစ်ပါတယ်Okay ဒါကတော့ဘူးထဲမှာပါလဲဆိုတာပေါ့နော်ဘူးကတော့ပလေးပဲရင်းနှစ်ကလိုပဲ USB-C cable ပါတယ် USB-C to lightning ပေါ့နော် USB-C cable ဆိုပေမဲ့လည်း lightning ကတော့ပါနေတော့မယ် Okay ဒါကတော့ဘူးပါပဲရှင်းရှင်းလေးပဲဘာမှတိတ်ပြီးတော့မပါပါဘူးဖုန်းလေးတစ်ချက်ကြည့်လိုက်ရအောင် Wow, this is amazing မြတ်ပြမယ်ဒီမှာ camera က diagonal ဖြစ်သွားတယ်အရောင်လေးကိုသိချာကြည့်ပါပန်းရောင်ဆိုပေမဲ့ပန်းရောင်လို့မထင်ရအောင်အရန်ကူဖြော့တယ်ဒါပေမဲ့ subtle pink လေးဆိုတော့တော်တော်လေးလည်းမိုက်တယ်ပေါ့နော် Wow, this is amazing look at this color Oh, okay notch လေးတည်သွားတယ်အခုတော့မမြင်ရသေးဘူးဆိုတော့ this ဒါကတော့ iPhone 13ဖြစ်ပါတယ်ဒီ iPhone 13ကတော့ဒီနှစ်မှာ design အရင်ကြီးပြောင်းလဲတာတော့မဟုတ်ဘူးဒါပေမဲ့ color လေးက pink color လေးနဲ့ camera က diagonal ဖြစ်တယ် camera lens ရတော်တော်လေးကိုကြီးသွားတယ်ဈေးကတော့ဒါ$999ဖြစ်ပါတယ်13လေးကိုပြီးပြီဆိုလို့ရှိရင်တော့ beefy boy လေးရှိကိုတွားလိုက်ကြအောင် Alright Move out everyone King is here Alright this is iPhone 13 Pro Max ဒါတော့ iPhone 13 Pro Max ဖြစ်ပါတယ်ဒီ color ကတော့အားလုံးထင်ထားတဲ့အတိုင်းပဲ Sierra Blue ဖြစ်ပါတယ်ဒါကတော့ဘူးပုံစံတော့ဒီတိုင်းပဲအနောက်မှာ sticker နှစ်ခုပါတယ်ဒါလေးကိုဆွဲလိုက်ရုံပါပဲ Alright 13 Pro Max Okay Pro phone ဖြစ်တဲ့အတွက်ကြောင့်မလို့ box ကတော့အမဲရောင်ရပါတယ်အဲ့တော့ Oh Wow this is amazing Oh my god This is Sierra Blue ဖြစ်ပါတယ်အရင်ကြီးတော့ပုံထဲမှာပြထားတဲ့မျိုးအပြာရောင်ဘက်ကိုအရင်မတန်းဘူးဒါပေမဲ့ခဲရောင်လို့ပေါ့နော်တမျိုးလေးပဲအရောင်လေးရဒါပေမဲ့တော်လေးကိုလှလို့ပြောရမယ်Okay ဘူးထဲမှာတော့ခုနကပုံစံအတိုင်းပဲတိတ်ပြီးတော့ထူးပါတာမရှိဘူး Apple sticker ရဲ့ SIM ejector tool ရဲ့ USB-C to lightning cable ရဲ့ဒီလောက်ပဲပါတာဖြစ်ပါတယ်အဲ့တော့ဒီဘူးလေးနှစ်ခုကိုရှင်းပြမယ် Oh wow look at this camera cutoutကြီးကဒီဘူးအထဲထဲမှာအကြီးပဲဘာဖြစ်လို့လဲဆိုတော့ဘူးပိတ်လို့မရမှာဆိုလို့ထင်တယ်iPhone 13ရဲ့ camera cutout ကိုကြည့်ရအောင်ဒီထဲမှာအဲ့လိုလုပ်ထားလားဆိုတော့ Okay ဒီနေ့မှာတော့ camera cutout တွေကိုတော်တော်လေးကို cutout လုပ်ထားတယ်ဘယ်လိုပြောရမလဲတော်တော်ကြီးကိုကြီးရယ်ပေါ့နော်အထဲမှာအနက်တော်တော်ကြီးကိုကြီးတယ်အဲ့လောက်ရှိကို camera cutout ကိုလုပ်ထားတယ်ဆိုတော့ Okay ဒီနှစ်ခုကိုဒါဆိုလို့ရှိရင်ဒီလေးတွေကိုဖယ်လိုက်မယ် iPhone 13 Pro Max
Wow. Okay. So now iPhone 13 Pro Max က iPhone 12 ရေဖြစ်ပါတယ် iPhone 13 ရေဖြစ်ပါတယ် 12 ပဲခဏခဏပြောမိတယ်ဘာဖြစ်လို့လဲမသိဘူး13ကိုပါဇက်ထဲမှာမရင်သေးလို့ဖြစ်နေမယ်ဘာလို့ဆိုတော့12ကိုကင်လာတစ်နှစ်ဆိုတော့လေအခုချိန်ထိ iPhone 12လို့ပဲပြောချင်နေတော့မယ်အဲ့တော့ iPhone 13 iPhone 13 Pro Max ဒါကတော့ Apple ရဲ့ဒီနှစ်ထွက်တဲ့ iPhone lineup ထဲမှာဈေးအကြီးဆုံးနဲ့အကောင်းဆုံး product ဖြစ်ပါတယ် iPhone ပေါ့နော် iPhone ထဲမှာအမြင့်ဆုံး flagship model ဖြစ်ပါတယ်အဲ့တော့ဒီနှစ်ခုကို power on လိုက်ကြအောင် Okay power on ကြည့်မယ် Wow first feeling ဘယ်ဟာရင်စမ်းပြရမလဲမသိပေမဲ့ iPhone 13 Pro Max က 120Hz display ကို HtooMax ကတော်လေးကိုစိတ်လို့ရှာနေပါတယ်ဒီဗီဒီယိုကတော့ mainly ကတော့ unboxing နဲ့ first impression video ဖြစ်ပါတယ် review ကတော့နောက်ဗီဒီယိုတွေမှာပဲဆက်ပြီးတော့လာပါမယ်okay they are starting up right okay so let's see wow notch လေးတည်တည်လေးဖြစ်သွားတယ် okay right set up manually okay HtooMax ရဲ့ phone ဒါတော့ iPhone 12 Pro Max ဖြစ်ပါတယ်12 Pro Max ကို okay ဘယ် phone နှလုံးစမှာဆိုတော့ဘယ်လိုလုပ်ရမလဲ wow ဒါတော့ normal setup ဖြစ်ပါတယ်ကိုယ့်ရဲ့ phone လေးကိုခုသုံးနေတဲ့ phone လေးကိုဒီမှာ scan ဖတ်လိုက်ရုံပါပဲအဲ့ဒါဆိုလို့ရှိရင်ကိုယ့်ထဲက data တွေအကုန်လုံးကိုဒီထဲကိုတွားနေမှာဖြစ်ပါတယ်ဒါတော့ normal ပဲရိုးရှင်းရှင်းလေးပဲအရင်ကြီးထူးကြတာမရှိဘူးပြောင်းရတယ်လွယ်ကူတယ်ဖုန်းတစ်လုံးနဲ့တစ်လုံး transfer လုပ်ရတော်လေးကိုလွယ်ကူမှာဖြစ်ပါတယ်အဲ့တော့ဒီ phone တွေကို setup လုပ်တာကတော့ HtooMax ပြီးမှ setup လုပ်ပြီးတော့မှပဲနောက်ဗီဒီယိုကြမှာ review အနေနဲ့ထပ်ပြီးလာမယ်ပေါ့ဒီထဲမှာပါရဲ့ cinematic mode still 120Hz display ကဘယ်လိုပုံစံရှိလဲလို့ပေါ့နော်ဒါမျိုးတွေကတော့နောက်မှ HtooMax ကတေချာလေးရှင်းပြပေးမယ်အခုဒီထဲမှာကြတော့ဘယ်လိုပြောရမလဲဒီဖုန်းထဲမှာ SIM card ပါမလာဘူးဒါပေမဲ့ eSIM card နဲ့အခုပြောင်းလိုက်ပါပြီ HtooMax တို့ကတော့ Verizon သုံးတာဆိုတော့ဒီ carrier ကတော့သူတို့က eSIM နဲ့ပဲအခုသွားမှာဖြစ်ပါတယ်အဲ့တော့ HtooMax ရဲ့ phone account ကို automatically သူ့ဘာကိုရှုသွားမယ် SIM card တွေပါရင်တော့လို့ထည့်နေထုတ်နေစရာတွေမလိုတော့ဘူး automatically activate ဖြစ်သွားမယ် Wi-Fi ကို connect လုပ်လိုက်တာနဲ့ပေါ့နော်တော်လေးကိုလွယ်ကူသွားပါဒီနှစ်ကတော့ okay Face ID ကို setup လုပ်ပါမယ် Face ID setup လုပ်မယ် alright Face ID setup လုပ်ရတာHtooMax ကတော်လေးကိုကြိုက်တယ်ဘာလို့ဆိုတော့အရင်ရိုးရှင်းပြီးတော့လွယ်ကူလို့ပါ alright စက်တောင်နည်းနည်းနာသွားတယ်လို့ပဲ okay Face ID setup လုပ်ပြီးပါပြီ setup process ကတော့အရင်နှစ်တည်းကနေဘာမှတိတ်ပြီးတော့ကွာခြားမှာတော့မဟုတ်ဘူးဒီနေ့ကလည်းလွယ်လို့ပြောရဲ transfer လုပ်တာပြီးတော့ data စီလည်းပို့ပြီးတော့အရင်နေ့ကတည်းကပို့ပြီး transfer လာတယ်ပေါ့နော်အဲ့တော့ iCloud ကနေပြီးတော့download လုပ်မလား transfer လုပ်မလားဆိုတော့ transfer time ဆိုလို့ရှိရင်တော့iCloud နဲ့ဆိုလို့ရှိရင်တော့နည်းနည်းကြာမယ်I mean iCloud နဲ့နည်းနည်းမြန်မယ်ဖုန်းချင်း transfer ဆိုလို့ရှိရင်တော့တနားရီလောက်ကြာမယ်လို့ပြောတယ်ဖုန်းချင်းပဲတနားရီလောက်လုပ်လိုက်ကြအောင်ဘာဖြစ်လို့လဲဆိုတော့ဖုန်းရဲ့ data တွေအကုန်လုံးလိုချင်တာဟုတ်အဲ့တော့ဒီထဲမှာ apps and data တွေရော everyday ပေါ့နော် transfer လုပ်မှာဖြစ်ပါတယ်HtooMax ရဲ့ phone က iPhone 12 Pro Max က 15.1 developer beta ကိုတွင်းထားတာဆိုတော့အဲ့ဒီ phone နဲ့တူတဲ့ version ကိုအရင်မြင့်ပြီးတော့မှဒီ phone ကို transfer လုပ်ရမှာဖြစ်ပါတယ်ကိုကတကယ်လို့ကိုအခုလက်ရှိသုံးနေတဲ့ phone က 15.1 ပေါ့နော်ဘာလို့လဲဆိုတော့အခုလာတဲ့13 Pro Max တို့13တို့အကုန်လုံးက iOS 15နဲ့လာတာဖြစ်ပါတယ်အဲ့တော့ 15.0 နဲ့လာတာဖြစ်ပါတယ်အဲ့တော့ကိုဖုန်းကတကယ်လို့ 15.1 developer beta တို့ဘာလို့ရောက်နေမယ်ဆိုလို့ရှိရင်တော့အဲ့ဒီ version ကိုအရင်ဆုံးမြင့်ရမှာဖြစ်ပါတယ်မြင့်ပြီးတော့မှ transfer လုပ်ရမှာဖြစ်ပါတယ်ဒီတိုင်းဆိုလို့ရှိရင် transfer လုပ်တာကမောက်ကမဖြစ်သွားမှာဆိုလို့ Apple ကနေပြီးတော့အခုလုပ်ပေးထားတာဖြစ်ပါတယ်အဲ့တော့ဒီ software update ကတော့အရင်ဆုံး download ဆွဲနေပါပြီအဲ့တော့ download ဆွဲနေတော့အရင်ဆုံးပါကို color လေးတွေကိုအရင်ပြချင်တယ်ဒါကတော့အရင်နှစ်က iPhone 12 Pro Max နဲ့အခုဒီနှစ်က iPhone 13 Pro Max Sierra Blue တို့ပဲဖြစ်ပါတယ် color လေးနှစ်ခုကြည့်လိုက်ပါအခုဖုန်းအသစ်ရလို့လာတော့မလို့ HtooMax ကဒီ Sierra Blue လေးကိုပို့ပြီးတော့သဘောကျလို့ပဲဒီဘက်က12 Pro Max ကPacific Blue ကနည်းနည်းလေးမှောင်နေလို့ပဲခံစားရတယ် okay camera size တွေကလည်းတော်လေးရမ်းကြီးกว่าမဟုတ်ပဲတော်လေးတော့กว่าပါတယ် notch ကတော့တည်တဲ့အတိုင်းပဲပို့ပြီးသေးပါပါเนาะ
ဒါကတော့ Sierra Blue နဲ့ Pacific Blue နှစ်ခုဖြစ်ပါတယ်ဒီတိတိလေးကတော့ Wow amazing right amazing okay ဒါအရင်နှစ်က iPhone 12 Pro Max နဲ့ဒါ iPhone 13 pink color ဖြစ်ပါတယ် pink ဆိုပေမဲ့အရင်ကြီးpink ဖြစ်နေတာမဟုတ်ပါဘူး very nice လို့ပြောမှာဖြစ်ပါတယ် main ကလေးတော်တော်များများကြိုက်မယ်လို့ယုံကြည်ရဲ့အရင်ကြီး sexy ဖြစ်ပြီးတော့အရင်ကြီးတောက်နေတဲ့ pink တောင်မဟုတ်ဘူးဒီ subtle ဖြစ်တယ်ယောက်ျားကြီးလည်းကန်လို့ရတယ်လို့ပြောရမယ်ဘာလို့လဲဆိုတော့အရင်တောက်နေတာမဟုတ်လို့ပါသူမဲ့စခုအင်ကြီးရဲ့ pink လောက်တောင်မှမတောက်ဘူးပေါ့နော်အဲ့တော့အဖြူအောင်လေးလိုပါပဲမသိလို့ရှိလို့ရှိရင်အဲ့တော့ဒါကတော့ HtooMax ရဲ့ unboxing video ဖြစ်ပါတယ်နောက်ထပ် video မှာဆိုလို့ရှိလို့ရှိရင်တော့ဒါ camera တွေကိုလည်းဆန်းပေးမယ် review လည်းတစ်ချက်လောက်လုပ်ပေးမယ်ဒီနေ့ကတော့မြန်လေးပေါ့နော် unboxing experience ကိုရချင်တဲ့လူတွေအတွက် HtooMax ကဒီ video ကိုလုပ်ပေးတာဖြစ်ပါတယ်အဲ့တော့အခုလိုမျိုး video ကိုကြည့်မယ်ဆိုလို့ရှိလို့ရှိရင်တော့ HtooMax ရဲ့ page ကိုအခု YouTube channel ကို subscribe လုပ်ပြီးတော့ page ကိုလည်း like and follow လုပ်ပေးထားဖို့အရင်အရေးကြီးပါတယ်ဘာလို့ဆိုတော့13 Pro Max နဲ့အခု13 HtooMax ကလည်းထဲမှာရောက်နေပြီဆိုတော့နောက်ထပ်ရှေ့လျှောက်မှာတော့ဒီ reviews တွေလာမယ်ပြီးလို့ရှိလို့ရှိရင် camera comparison တွေလာမယ်ပေါ့နော်အရင်နှစ်က iPhone 12 Pro Max တို့ iPhone 12တို့နဲ့ဒါစမ်းသပ်မှုတွေအများကြီးလာအောင်မှာဖြစ်ပါတယ် iPhone 11နဲ့တောင်စမ်းပေးဖို့စီစဉ်ထားပါတယ်အဲ့တော့ခု video ကိုကြည့်တတ်မယ်လို့ယုံကြည်ပါတယ်ဒါကတော့မြန်မာ YouTube channel တွေထဲမှာပထမဦးဆုံး unboxing video ဖြစ်မယ်လို့တော့ HtooMax ကယုံကြည်ပါတယ်အားလုံးကျမချမ်းသာကြပါစေ Have a nice day take care and stay safe